ဆက်လက်ပြီးတော့ကျွန်တော်တို့တောက်ကြသားမိတွေရဲ့တပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။ကဲကျွန်တော်တောက်ကြသားမိတွေကတော့ဒီတပတ်မှာဆိုရင်တော့ကျွန်တော်တို့အနှဲငယ်ပေါ့နော်ရံဖြစ်စကားများတဲ့သဘောမှာရှိပါတယ်။အဲ့တော့ဒီတပတ်တာမှာဆိုရံဖြစ်ရမယ်စကားများမယ်မနာလိုတာမျိုးတွေရှိမယ်အတိုက်ခံသဘောလေးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့စီးပွားရေးလူမှုရေးစတဲ့ငွေကြီးအရေးကိစ္စတွေမှာအတိုက်ခံသဘောလေးတွေရှိတယ်ရံဖြစ်တာလေးတွေရှိတယ်ဟလာနားလည်မှုလွဲတာအယူဆလွဲတာမျိုးလေးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတော့မှအကောင်းဆုံးကတော့ကိုယ့်ရဲ့လုပ်ငန်းဆောင်တာလောက်ရက်အသီးသီးလောက်ရက်တိုင်းမှာဟလာမှန်မှန်ကန်ကန်မြတ်မြတ်တတ်တာလုပ်မယ်ဆိုရင်တော့ကိုယ့်အတွက်အသာရမယ်ကိုယ့်အတွက်စိတ်ချမ်းသာမယ်တပတ်တာဖြစ်ပါတယ်အဲကိုကမတရားသွားလုပ်လို့ရှိရင်တော့ကိုယ့်အတွက်ဒီတော့မှဘလို့မှအဆင်မပြေနိုင်ဘူးအဲ့ဒီကိုယ့်ရဲ့မကောင်းမှုဟာကိုယ်ပြန်ပြီးတော့အကျိုးပေးစေတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့အကျိုးပေးတယ်ဆိုရင်နေရာမှာလဲမကောင်းမှုတော့လကောင်းကောင်းမှုတော့လကောင်းဒီတပတ်တာမှာလှုပ်မယ်ဆိုရင်လှုပ်တဲ့ဒီစောနာအမှုကိစ္စကတာမထက်လင်မြန်ပြီးတော့အကျိုးခံစားရတာမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်တော့ခီးကိစ္စတွေရှောင်တင်တယ်ပေါ့နော်အဲခီးကိစ္စတွေမှာအရင်အားရလောက်ကောင်းတဲ့အခြေအနေမှာမရှိဘူးဖြစ်တဲ့အတွက်ကြောင့်အရေးကြီးတဲ့ခရီးတွေစွန့်စားရမယ်ခရီးကိစ္စတွေဆိုဒီဘက်တာမှာမလုပ်ဘဲနဲ့အတီးခံပြီးတော့နေပါလုပ်ငန်းတစ်တွေအနေနဲ့ဆိုတော့စတင်တင်တယ်ပေါ့နော်အလုပ်ကံစီးပွားရေးနဲ့ပတ်သက်တော့အနှဲငယ်ပေါ့နော်တိုးတက်တာမျိုးလေးတွေရှိတယ်ပေါ့အဲ့တော့ကြီးခဲတွေကြီးခဲတဲ့သူတွေရှိရနေအကူညီကောင်းဟလာအထောက်ပံ့ကောင်းရတတ်တယ်နာမည်ကုန်သတင်းကြီးတာသို့မဟုတ်ကိုယ့်သူများလေးစားတာမျိုးလေးတွေလည်းဟလာအနှဲနဲ့အများစုသလိုရှိတယ်ပေါ့နော်အလားဝင်ငွေထွက်ငွေမျှတာတဲ့တပတ်တာလည်းဖြစ်တယ်ပေါ့အလားဝင်တာမျိုးလည်းရှိတယ်ထွက်တာမျိုးလည်းရှိတယ်ဝင်ငွေထွက်ငွေမျှတာတယ်အာစုထားစောင်းထားတာမျိုးတော့မဟုတ်ဘူးအလားငွေကြီးနဲ့ပတ်သက်ဆိုရင်စရာစိတ်ပူစရာအခြေအနေမျိုးမှာတော့မဟုတ်ဘူးသူကနဲ့သူဝင်ငွေရလဲပတ်ပြီးမျှတာဟုတ်လားစီစဉ်နေမယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့လုပ်ငန်းတွေစတင်တင်တာဖြစ်တော့တဲ့ကြောင့်အလုပ်သွားရှောက်ချင်တာအင်တာဗျူးဖြေချင်တာဆံမိုးရဲတွေပေါ့အဖြေချင်တာယာရုတို့ဘုလုတ်ချင်တာလုပ်ငန်းတိုးချဲ့မယ်လုပ်ငန်းပြောင်းလဲမယ်စတဲ့ဒီလိုကိစ္စမျိုးတွေဆိုရင်လှုပ်ဆောင်တင်တဲ့အဆင်ပြေနိုင်တဲ့နော်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်ဟလာအိမ်တွင်းရေးအိမ်တော်ရေးကိစ္စတွေလူမှုရေးကိစ္စတွေဟလာအခြေအမြစ်တာရေးကိစ္စတွေမှာဆိုရင်တော့ဟလာနည်းနည်းလေးနားလည်မှုလွဲတာရံဖြစ်တာအခြေတင်လေးတွေပြောရတာမျိုးလေးတွေဖြစ်တာမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်အဲထို့အတူပဲကျမရေးနဲ့ပတ်သက်ရင်တော့မတော်တဆထိခိုက်တန်ရာရတာအနာဟောင်းယောဂဟောင်းကပြန်ပြီးပေါ်တာပြန်ထတာမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟာလာချစ်သူရည်စားတဲ့ရတာမျိုးတွေလည်းရှိနိုင်တယ်လို့လက်ရှိချစ်သူရည်စားတွေနဲ့စကားများစိတ်ကောက်စိတ်ဆိုးပြီးတော့မခေါ်မပြောလောက်တာမျိုးတွေအဆက်အသွယ်ဖြတ်တောက်ထားတာမျိုးတွေလည်းဟာလာခိတ္တသဘောမျိုးယာယီသဘောမျိုးနဲ့ကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဘယ်လိုပဲဖြစ်ပါစေကျွန်တော်တို့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့အဆိုးကောင်းအခြေအနေကိုကြည့်မယ်ဆိုရင်တော့ကောင်းတဲ့ဘက်မှာယာကန်တော့အများအလေးသာအာပါနေတာဖြစ်ပါတယ်เนาะအဲ့တော့အရင်ဆိုးရတဲ့အခြေအနေမှာမရှိလို့လည်းကျွန်တော်တို့ပြောရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတစ်ပတ်အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့အကျိုးပေးကဏ္ဍကံကောင်းကဏ္ဍအနေနဲ့ဆိုရင်တော့နှစ်ကဏ္ဍဖြစ်ပြီးတော့အကောင်းကျိုးချမ်းသာတွေရရှိစေမယ်ကျွန်တော်တို့အယောင်ဆိုရင်တော့စင်ဆွေအောင်ဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်လမ်းညွှန်ပေးခဲ့တာပါ